တယောက်တည်းအနေနဲ့ကတော့ကျွန်တော်လောလောဆယ်ကျွန်တော်ဒီနှစ်တည်းမှာ solo album ထွက်ဖို့ကြိုးစားနေပါတယ်အဲ့အတွက်လောလောဆယ်အဲ့ဒီတီးလုံးတွေစုတယ်စာသားတွေစုတယ်ပေါ့နော်အဲ့ဒီဘိုင်းမရှိပါသေးတယ်ဟုတ်ဒီလောလောဆယ်တော့ဒီ G5 တို့G5 တို့ပေါ့နော်တကယ်ချင်းနေပဲပါမယ်အဲနောက်ပြီးကျွန်တော်ဖန်တီးတဲ့တခြင်းပုံစံနဲ့ဘယ်သူလိုက်မလဲပေါ့နော်ဘယ် featuring တွေလိုက်မလဲဆိုတော့ moody ပြရတော့အဲနောက်မှထပ်ပြီးတော့ပြောပြပေးပါမယ်ဗျာSolo album လို့လို့အချိန်ကောင်းလာတဲ့အချိန်ကျရင်ကျွန်တော်ဒီဟိုအဲတင်မောသားစာမွေးကဝင်ရှုပ်လိုက်အဲ့ဒီမှာတင်မောသားစာမွေးကိုဖြေဖို့စာကြက်လိုက်စာကြက်လို့ပြီးသွားတဲ့ခါကျရင်တခြင်းပြန်လုပ်တဲ့ခါကျရင်ဇန်ပြန်မဝင်တော့ပြန်အောင်အဲ့တော့ပြန်ပြီးတော့ဇန်ဝင်အောင်ပြန်လုပ်လိုက်နေအဲ့ဒါလေးကမကြတဲ့မကြာနေရပါခင်ဗျာဟုတ်ဒီတင်မောသားစာမွေးကကျွန်တော်အရင်မိဘရဲ့စိတ်ချမ်းသာမှုတစ်ခုအရာကျွန်တော်ဖြေနေရပါသူတို့ဒီအားကိုလိုချင်တယ်သူတို့ကျွန်တော်ရအောင်လက်မရအောင်လုပ်ပေးနေရပါအဲ့ဒါပြီးွားရင်တော့ကျွန်တော်စိတ်ရရပြီစိတ်ရရအတွက်ကျွန်တော်လုပ်ချင်တဲ့ဟာကိုပဲကျွန်တော်ဒီဇိုင်းမမဲ့လုပ်တော့ပါပါဟုတ်တင်မောသားအနေနဲ့မြင်ရတော့တော်တော်ခက်သွားမယ်ထင်တယ်ဟုတ်ဘုရားထွက်မယ်ဆိုပြီးပြောလိုက်ပြိတ္တကစောင့်မြလိုက်ကျွန်တော်ဒီစာမွေးလေးရှုပ်လိုက်နဲ့လုံနေဖြစ်နေတော့ကြာပါပြီဒီနှစ်ထဲမှာတော့ကျွန်တော်ဒီတစ်ခုကိုပဲအားဆိုင်ပြီးတော့ဖိနေပါတယ်ကျွန်တော်ဘက်ကလိုအပ်တဲ့အရေးချင်းတွေတချို့ရှိပါတယ်တချို့ဟာလေးအဲ့ဒါလေးလည်းကျွန်တော်ဖြည့်လိုက်ဖြည့်ရင်းနေပဲတချင်းနေလည်းရေးနေတယ်ဒီဖွေဘက်ဒီ2018မှာအားဆိုင်နေပါတယ်လို့ထွက်လာရင်လည်းအားပေးပေးပါအောင်လို့ပဲပြောချင်ပါတယ်ခင်ဗျ